မိတ်ဆွေတယောက်ကပါဝါစတေရှင်ကိုဖုန်းတွေနဲ့အများကြီးအားသွင်းနေတယ်ဆိုလာနဲ့လည်းအသုံးပြုနေတယ်အတွက်ပြောလာတယ်အတွက်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာလေးကိုသဘောတရားလေးကိုပြောပြပြပါမှာဖြစ်ပါတယ်ခင်ဗျာဒီကောင်က 14A ဖြစ်တဲ့အတွက်တွဲဝက်မီလုံးကို7နိုင်လောက်ထဲကတောက်လျှောက်ဖွင့်လာတာအခု7နှစ်လောက်ထိအားက10ဖို့ကျန်ပါသေးတယ်ဒီမီလုံးကိုကျွန်တော်မနက်ထက်ကတောက်လျှောက်ဖွင့်တာနော်ပေါ်ဆွေးရှင်နေအစီအမယ်ဆိုရင်ဘလောက်AS ကအဆင်ပြေတယ်ဆိုတာလေးပါကျွန်တော်ဒီမှာတစ်ခါလေးထည့်ပြောပြပါမယ်မီမီရတဲ့ data လည်းဖြစ်တယ်ဖုန်းတွေလည်းအားသွင်းနေတယ်မီလည်းထွန်းနေတယ်ဆိုရင်အနည်းဆုံး14A လောက်ဆိုရင်ပုံပြီးအဆင်ပြေတယ်ခင်ဗျာ 14A ဆိုရင်ကျွန်တော်တို့ battery 21လုံးပေါ့နော်ခမန်းဈေးကတော့တသိန်းခွဲနဲ့တသိန်း6000ဝန်းကျင်သာရှိပါတယ်အဲ့ဒါ lithium charger ပါပြီးသားပေါ့နော်တကယ်လို့ကိုကမီမီရတဲ့ data ဆိုရင် solar controller ဝယ်ရမှာပါတယ်ခင်ဗျာဒီ solar controller လေးကတော့ 10 mAh ပါခင်ဗျာဒီကတွဲဖို့ရော 24 ဖို့ရောရပါတယ်တွဲဖို့နဲ့ဆိုရင် solar watt 130 watt ရတယ်ပေါ့နော် 24 ဖို့နဲ့ဆိုရင်260ဝတ်ဒီရပါတယ်ဖုန်းအားသွင်းနေအများကြီးလည်းသွင်းနေတယ်ဆိုတော့ကျွန်တော်တို့ကဒီဖုန်းပေါ်မှာ4 USB ပေါက်လေးတင်ပြီးတော့ power station ဘုံကိုနှက်ဆွဲပေးလိုက်ရင်ရပါတယ်ခင်ဗျာဒီလိုထပ်လုပ်လို့ရတယ်ပေါ့နော်ဒါနမူနာပြပြတာပါတချို့ကဖုန်းတွေကြီးပဲအများကြီးအားသွင်းနေတယ်သူရဲ့ original ကဒီဖုန်းရဲ့ design ကတစ်ပေါက်ဝဲပါလို့ပေါ့နော်ဒီတန်ဖုန်းတွေမှာလည်းနှစ်ပေါက်သုံးပေါက်ပါတဲ့ကောင်တွေလည်းအခုအများကြီးရှိပါတယ်ဒါလည်းမပေါဘူးဆိုရင်ဒီလိုမျိုးထပ်လုပ်လို့ရပါတယ်4 USB controller ခံပါဖြစ်တဲ့အတွက်ဒီကအပေါ်မှာတက်လဲရတယ်ပေါ့နော်ဒီလိုတက်လဲရတယ်ခင်ဗျာ solar controller နဲ့ပေါ့နော်ဒီ4 USB ကဂျပင်ပါတာဖြစ်တဲ့အတွက်ရှေ့ရဂျက်ကနေထုတ်လဲရတယ်ပေါ့နော်ဒီပါဒါကမတည်တဲ့တွေအတွက်ပြပြပေးခြင်းဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ